ဒသမဖြစ်သူကိုအနိုင်ကျင့်နှိပ်စက်တဲ့ဒသမရဲ့ခမောဖြစ်သူကိုဦးလေးဖြစ်သူကဌာနေခုတ်သမှုဩဂတ်စ်လ၈ရက်နေ့ကမော်ဘီမြို့နယ်မှာဖြစ်ပွားခဲ့တယ်လို့ရန်ကုန်တိုင်းဒေသရဲတပ်ဖွဲ့ကသတင်းထုတ်ပြန်ထားပါရ ဩဂတ်စ်လ၈ရက်နေ့နနက်9:00ခန်းကမော်ဘီမြို့နယ်ပေါကုန်းကျွာမြောက်ဘက်ရှိငါးမွေးမြူရေးကမ္မမှာအမျိုးသားတအုပ်တေဆုံးနေလို့ငါးကန်တာဝန်ခံမှဖုံးဆက်အကြောင်းကြားခဲ့တဲ့အတွက်သက်ဆိုင်ရာတာဝန်ရှိသူတွေကတွားရောက်စစ်ဆေးခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုစစ်ဆေးရာတေဆုံးသူမှာလော်ဘရန်မြို့နယ်နဲ့အသက် 30ခန့်အမျိုးသားတအုပ်ဖြစ်ပြီးဦးကောင်းနောက်ဆင်းနဲ့လေကုတ်တွေမှာပြတ်ရှတ်ဒဏ်ရာတွေနဲ့တေဆုံးနေတာကိုတွေ့ရှိခဲ့ရတဲ့အတွက်မော်ဘီမြို့မှာရဲစခန်းမှာပါးရှိရာ86လေးမြေဆောင် 2000စက္ကန့် ရာသတ္တကြီးပုံမှာ3ရက်နေနဲ့အမှုဖွဲ့ပြီးကျွလွန်သူကိုဖမ်းဆီးရမိဖို့အတွက်စုံစမ်းစစ်ဆေးခဲ့တယ်လို့သိရပါတယ်။ အဲဒါကြောင့်ဇော်မိုးကိုမတင်ကားတဲ့အတွက်ရှာဖွေဖမ်းဆီးရာဩဂတ်စ်လ9ရက်နေ့နနက်4နာရီခွဲမှာတူနေထိုင်ရာအိမ်မှာဖမ်းဆီးရမိခဲ့ပြီးစစ်ဆေးရာသေဆုံးသူမှာဇော်မိုးဆိုသူရဲ့တူမဖြစ်သူရဲ့ခင်မောဖြစ်ပြီးတူမဖြစ်သူကိုအနိုင်ကျင့်နှိပ်စက်ကခင်မောဝတရားမကြည်သူကိုမကျေနပ်တဲ့အတွက်ဒါနဲ့ခုတ်သက်ခဲ့တာဖြစ်တယ်လို့စစ်ဆေးတွေ့ရှိခဲ့တယ်လို့သိရပါတယ်။ အဲဒါကြောင့်ဇော်မိုးဆိုသူကိုဖမ်းဆီးပြီးဆက်လက်စစ်ဆေးဆောင်ရွက်မှုတွေလုပ်ဆောင်လျက်ရှိတယ်လို့လည်းသိရပါတယ်။